မင်္ဂလာပါရှင်ဒီကနေ့ဧပြီလ၁ရက်မွန်းလွဲ၄နာရီထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုမဇီမာ TV ကနေထုတ်လင်းတင်ဆက်ပေးပါရမယ်ကျွန်မကတော့သတင်းတင်ဆက်သူဂျာမုံးပါဖာပွန်တိုက်ပွဲမှာစစ်ကောင်စီတပ်သား2ဦးနဲ့ BGF 9ဦးသေဆုံးခဲ့ပါတယ်စလင်းကြီးရဲစခန်း60မမနဲ့အချက်30ကျော်ပစ်ခံရပါတယ်ဇွဲကပင်တောင်ပေါ်မှာပျောက်ဆုံးနေတဲ့အကြောင်းသူကိုသေဆုံးရက်ပြန်တွေ့ပါပြီအောင်ပါလေထီအမြင့်ဆုံးစုကျက်သိန်း 5,000 ပဲဆက်ဖွင့်ပါတယ်ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ကရင်ပြည်နယ် KNU တပ်မဟာ9နှင့်မြေဖာပုံမြို့နယ်တိုက်ပွဲမှာစစ်ကောင်စီတပ်ဖွဲ့ဝင်2ဦးနဲ့ကရင်နယ်ကြားဆောင် BGF တပ်ဖွဲ့ဝင်9ဦးသေဆုံးကြောင်း KNU တပ်မဟာ9မူဒရသတင်းစင်ကထုတ်ပြန်ပါရယ် KNLA တပ်ဖွဲ့နဲ့ဖြစ်ပွားတဲ့မတ်လ30ရက်နဲ့31ရက်တိုက်ပွဲတွေမှာသေဆုံးတာဖြစ်တဲ့ကြောင်း KNU ကအတည်ပြုပါရယ်စစ်ကောင်စီတပ်ဖွဲ့တွေတယ်ယူပို့ဆောင်ရေးအတွက်တုံးတဲ့ဖာပုံမြို့ရှမ်းကရက်ကွက်ကတရားကိုမတ်လ30ရက်နေ့မှာဖောက်ခွဲဖျက်ဆီးခဲ့တာဖြစ်ပါရယ်အဲ့ဒီနေ့မှာပဲစစ်ကောင်စီတပ်တွေကိုရိတ်ခါပို့ပြီးပြန်လာတဲ့ကရင်နယ်ကြားစောင့်တပ် BGF ကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာ BGF တပ်ဖွဲ့ဝင်9ဦးသေဆုံးပြီးထိခိုက်ဒဏ်ရာရသူတွေရှိတဲ့အကြောင်းပြောပါတယ်။မနေ့ကမနက်ပိုင်းမှာဝါဒိုဆိုးအခြေဆိုင်စစ်ကောင်စီတပ်စခန်းကို KNU တပ်မဟာ9လက်အောက်ခံတပ်ဖွဲ့ဝင်တွေကစီးနင်းတိုက်ခိုက်ရမှာစစ်သား2ဦးသေဆုံးကြောင်းမူဒရသတင်းစင်ကထုတ်ပြန်ပါတယ်။စစ်ကောင်စီဘက်ကတော့ဒီတိုက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်ပြီးသတင်းထုတ်ပြန်ပြောဆိုတာမျိုးမရှိသေးပါဘူးရှင်။စကိုင်းတိုင်းစလင်းကြီးရဲစခန်းကို PDF ဆဲဖွဲ့ပူပေါင်းပြီး60မမလက်နက်10လက်နဲ့ဆက်တိုက်ပစ်ခတ်ခဲ့တယ်လို့ Unity Force မုံရွာတာဝန်ခံစီကသိရပါတယ်။မနေ့ည9နာရီကျော်လောက်မှာစတင်ပစ်ခတ်ခဲ့ပြီးတော့စုစုပေါင်း35ချက်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့ Unity Force မုံရွာတာဝန်ခံကိုအောက်ဆွဲကပြောပါတယ်။စလင်းကြီးမြို့မှာအကြမ်းဖက်စစ်ကောင်စီကမြို့ပေါ်ကအိမ်တွေကိုလည်းချိတ်တွေပိတ်တယ်။ပြည်သူပိုင်ပစ္စည်းတွေကိုမတရားယူတယ်။ပြည်သူတွေကတိုင်ကြတာကြောင့်ခုခံတိုက်ခိုက်ရတာပါ။ဆဲဖွဲ့ပူပေါင်းပြီးပစ်ခတ်ခဲ့တာလက်နက်ကြီး60မမစိန်ပြောင်းနဲ့လှမ်းထုခဲ့တာပါစစ်ကောင်စီဘက်ကလည်းပြန်ပစ်ခတ်တာရှိတယ်ဗျဒီနေ့မနေ့သိရတာကတော့ဒဏ်ရာရတဲ့သူရှိတဲ့ပြင်သေတဲ့သူလည်းရှိတယ်လို့ကိုအောက်ဆွဲကမြေလက်အတန်းသတင်းဌာနကိုပြောပါတယ်အဲ့ဒီရဲစခန်းမှာစစ်ကောင်စီကတပ်ဆွဲထားပြီးစစ်သားနဲ့ရဲအင်အား200နီးပါးရှိနေတာပါဒီပစ်ခတ်မှုကိုတော့ Unity Force မုံရွာ Brother Defense Force နဲ့အတူမဟာမိတ်ပူးပေါင်းရှစ်ဖွဲ့တို့ကတိုက်ခိုက်ခဲ့ကြတာပဲဖြစ်ပါတယ်ရှင်ကရင်ပြည်နယ်ဖအံမြို့ဇွဲကပင်တောင်ပေါ်မှာမတ်လ30ရက်ကပျောက်ဆုံးသွားတဲ့တက္ကသိုလ်ကျောင်းသူတဦးကိုဒီနေ့မနက်သေဆုံးရက်ပြန်လည်တွေ့ရှိခဲ့ပါတယ်။အသက်22နှစ်အရွယ်ဖအံတက္ကသိုလ်ကျောင်းသူမတ်စာချီလိုင်းကမတ်လ30ရက်မှာအမျိုးသားတဦးနဲ့အတူဇွဲကပင်တောင်ပေါ်ကိုသွားခဲ့ရကနေပျောက်ဆုံးခဲ့တာပါ။ဒါကြောင့်သူ့ကိုဆက်ရှာတော့ဒုတိယနေ့မှာမနက်8နာရီခွဲအချိန်လောက်အထက်ရေတကွန်ဖျားလေးနာကမယမ်းပင်အောက်ဦးကောင်းတန်ရနဲ့သေဆုံးရက်ပြန်တွေ့ခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံလူမှုကေဆေးရေးအဖွဲ့ဖအံတာဝန်ရှိသူတဦးက ARD သတင်းဌာနကိုပြောတာကတော့နှစ်ယောက်အတူတက်သွားပြီးညနေပိုင်းပြန်ဆင်းလာတော့ကောင်လေးတယောက်ပဲပြန်ဆင်းလာတယ်တက်သွားတော့ကလည်းဆိုင်ကယ်အုပ်ထုပ်ပါတယ်ပြန်ဆင်းလာတော့လည်းဆိုင်ကယ်အုပ်ထုပ်ပါတယ်ဘဲသူဘဲဝါဆိုတာတော့တေချာမတွေ့ရဘူးလို့အနီးအနားနေသူတွေစီကသိရတယ်ဆိုပြီးပြန်ပြောပြတာပါရဲတပ်ဖွဲ့အနေနဲ့တိတ်ဆုံးသွားတဲ့ကျောင်းသူနဲ့အတူဇွဲကပင်တောင်ပေါ်တက်ခဲ့တဲ့အမျိုးသားကိုရှာဖွေနေစေပဲဖြစ်ပါတယ်ဒီကနေ့နေ့လယ်ပိုင်းအချိန်ထိတော့ဖမ်းမမိသေးဘူးလို့သိရတာပါလက်ရှိမှာရှာဖွေကယ်ဆယ်ရေးအဖွဲ့ဝင်တွေကရုပ်အလောင်းကိုပြန်လည်တည်လာပြီးဖအံပြည်သူစေယုံကြည်ရင်ခွဲယုံစီပို့ဆောင်ထားတယ်လို့သိရပါတယ်ရှင်စစ်ကောင်စီကဖွင့်တဲ့38ကြိမ်မြောက်စက်တထောင်တန်းအောင်ပါလီထီသိန်းစုဖွင့်ပွဲကိုဒီနေ့ရန်ကုန်အောင်ပါလီသိန်းစုဌာနမှာပြုလုပ်ခဲ့တဲ့အကြောင်း BBC ရဲ့သတင်းမှာဖော်ပြထားပါတယ်အမြင့်ဆုံးစုအဖြစ်စက်သိန်း 5,000 စုပဲဖွင့်လှစ်ပေးနိုင်ခဲ့ပါတယ်ထီရောင်းချရငွေရဲ့80ရာခိုင်နှုန်းထိတိုးမြင့်ပြီးထီစုတွေချီးမြှင့်မယ်လို့ဆိုထားတာပါထီပေါင်းစုငွေကိုလည်းကန့်သတ်မထားပဲတစ်လုံးတစ်ခဲတည်းချီးမြှင့်ပေးမယ်လို့စစ်ကောင်စီကပြောပေမဲ့ကျပ်သိန်း 5,000 စုပဲအမြင့်ဆုံးဖွင့်ပေးနိုင်တာလို့ထီလုပ်ငန်းလုပ်ကိုင်သူတွေကပြောပါတယ်။အာဏာမသိခင် January လအထိအောင်ပါလေထီစုကိုအမြင့်ဆုံးကျပ်သိန်း 1,000 ခွဲတိဖွင့်လှစ်ခဲ့တာဖြစ်ပါတယ်။မစီမရဲ့သတင်းတွေကိုနေ့စဉ်စောင့်မျှော်ကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်။ပြည်သူအားလုံးဒီဆက်အနာသိမှုကနေအမြန်ဆုံးလွတ်မြောက်ကြပါစေရှင်။